ခုတစ္ဆေမတဲ့ရင်ကတော့လူမှုအနေဖြင့်ကာကွယ်ရေးနဲ့ပြည်သူအုပ်ချုပ်ရေးတပြိုင်တည်းလုပ်ရန် NUG တိုက်တွန်းဆိုတဲ့တဲ့ရင်ပဲဖြစ်ပါရဲ့ရှင်။ဆက်အနာရှင်စနစ်ကိုဖျောက်ချရေးအတွက်ဒေါ်လာရင်းတပ်များကဆစ်စင်ရေးလုပ်နေချိန်တွင်လူမှုကမိမိဒေသကာကွယ်ရေးနဲ့ပြည်သူအုပ်ချုပ်ရေးကိုတပြိုင်တည်းလှုပ်ဆောင်ရန်လိုအပ်သည်ဟုနိုင်ငံတော်၏ယာယီသမ္မတဒူဝါလက်ရှိလာနှင့်တိုင်းရင်းသားလက်နက်ကိုင်ဒေါ်လာရင်းတပ်ဖွဲ့များကတိုက်တွန်းပြောဆိုလိုက်သည်။ယနေ့မနက်ပိုင်းတွင်မြို့သားညီညွတ်ရေးဆိုရာ NUGE ယာယီသမ္မတဒူဝါလက်ရှိလာကလူမှုအားအရေးပေါ်မိန့်ခွန်းပြောဆိုရာစစ်အုပ်ချုပ်ရေးရန်ရာကိုဖျက်သိမ်းပြီးပြည်သူအုပ်ချုပ်ရေးကိုပြောင်းလဲကျင့်သုံးနိုင်ရေးအတွက်လူမှုကလဲနေလျောင်းမြင်းဆောင်မကြံစစ်ကောင်စီ၏အုပ်ချုပ်ရေးကိုယနေ့မှစ၍တွန်းလှန်တိုက်ဖျက်ကြရန်ထည့်သွင်းပြောဆိုထားသည်။ကရင်မြို့သားလူမျိုးရေးတမတော် KNL ၏ထိပ်ပန်းရာရှိသူဖြစ်သည့်ပရိုမမန်ကလည်းတိုက်ပွဲကလက်နက်ကိုင်စစ်စင်ရေးတိုက်ပွဲတစ်ခုလည်းမကပါဘူး။လူမှုတိုက်ပွဲနဲ့အုပ်ချုပ်ရေးစီမံခန့်ခွဲမှုတိုက်ပွဲပါတစ်ပါးလည်းပါလို့လူမှုကအများကြီးဒီကဖြစ်ပါတယ်။ဒီနေ့ဒီကာလမှာကိုနယ်မြေကိုဒေသအုပ်ချုပ်ရေးကိုပါကျူတီဆောင်နိုင်မှုကိုပြင်ဆင်ဆောင်ရွက်စေခြင်းနဲ့ PDF လိုမျိုးတိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေကိုလည်းလိုအပ်ရင်လိုအပ်သလိုလုံခြုံရေးကိုတောင်းဆိုနိုင်တယ်ဟုပြောသည့်စစ်ကောင်စီကိုဖြုတ်ချရေးလုံဆောင်ရတွင်စည်ရေးတစ်ခုလည်းဖြင့်တိုက်ခိုက်ရန်မဟုတ်ပဲလူမှုကဥဆောင်ကပြည်သူအုပ်ချုပ်ရေးရန်ညားများထူထောင်ခြင်းတိုင်းရင်းသားနယ်မြေများ၌ရှိရင်စွဲတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့များ၏အုပ်ချုပ်မှုနယ်မြေများကိုပိုတိုးချဲ့ခြင်းအပြင်နိုင်ငံကတန်တမန်ဆက်ဆံရေးများတိစောက်ခြင်းများကိုဟန့်ချက်ညီညီလုံဆောင်ရမည်ဖြစ်သည်ဟု၎င်းကပြောသည်ဘရိုမမန်ကအဓိကပြောချင်တာကကိုနေရကိုဒေသနဲ့ကိုအုပ်ချုပ်မှုကိုပိုင်းပြထန်းခွင့်ကိုဒီကာလမှာတည်ဆောက်ရမယ်ကိုရက်ွက်ကိုချေရွာကိုဒေသကိုတည်ငြိမ်အေးချမ်းမှုဆောင်ရွက်ရမယ်အချိန်ကာလဖြစ်တဲ့အတွက်အထူးသဖြင့်ကိုမြေကိုဒေသကိုဘလို့ကာဝယ်ရမလဲဆိုတာကိုပြည်သူလူထုကိုအဓိကပြောချင်ပါတယ်ဟုပြောသည်ယာယီသမရဒူဝါလက်ရှိလာ၏ရေးပေါ်မိန်ခွန်းထဲတွင်ပြည်သူ့ကာကွယ်ရေးတပ် PDF များအနေဖြင့်တပ်ဆိုင်ရာဒေသတွင်းရှိစစ်ကောင်စီတောက်တိုင်ဖွဲ့စည်းများကိုပြစ်မှတ်ထားထိန်းချုပ်ရန်စစ်ကောင်စီအုပ်ချုပ်ရေးမှူးများအလုံးအလုံးမှချက်ချင်းစွန့်ခွာရန်တိုင်းရင်းသားလက်နက်ကိုင်ဒေါ်လာရေးအဖွဲ့အလုံးကလည်းစစ်ကောင်စီကိုနှီးမျိုးစုံဖြင့်ချက်ချင်းတိုက်ခိုက်ကာမိမိတို့နယ်မြေများအားအပြည့်အဝထိန်းချုပ်ထားရန်ထည့်သွင်းပြောဆိုထားသည်ပြည်သူအောင်ကြွမှုကိုလည်းကျေးလက်မြို့ပြနဲ့နိုင်ငံတော်ဝန်လုံးတွင်တပြိုင်တည်းလှုပ်ဆောင်ကြရန်ယာယီသမရဒူဝါလက်ရှိလာကပြောဆိုထားသည်ပြည်သူများအနေဖြင့်ယနေ့မှစ၍မလိုအပ်ဘဲခီးသွွာလာခြင်းမပြုရန်လုံခြုံရေးကိုအထူးဂရုစိုက်ရန်လိုအပ်သည့်ရိတ်ခါစေဝါများစုဆောင်ထားက PDF များနဲ့မဟာမိတ်များကိုကူညီဆောက်ရှောက်ပေးရန်စစ်ကောင်စီတပ်များ၏လှုပ်ရှားမှုများကို PDF များထံသတင်းပေးပို့ရန်ပြင်စစ်ကောင်စီအုပ်ချုပ်ရေးရန်ညားကိုဖြိုချဖျက်ဆီးကပြည်သူအုပ်ချုပ်ရေးကိုပြောင်းလဲရာတွင်လူမှုနဲ့ဤကံညှိနှိုင်းဆောင်ရွက်စီမံကြပါဟုဒူဝါလရှိလာကတိုက်တွန်းထားသည်မြန်မာနိုင်ငံမြောက်ပိုင်းခြေဆိုင် ARG တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့ဖြစ်သည့်ကချင်လွတ်လပ်ရေးတပ်မတော် KIA ၏သတင်းနဲ့ပြန်ကြားရေးတာဝန်ခံဘူမူကြီးနောက်ဘူက NUG ယာယီသမရဒူဝါလရှိလာ၏နိုင်ငံတော်အားအရေးပေါ်ခြေနေကျင်းညာသည့်ပေါ်မှတ်ချက်တစုံတရာပေးရန်ရှိတော်လဲလူထုကမိမိဒေသအားမိမိကာကွယ်ရန်လိုအပ်သည်ဟုပြောသည်ဘူမူကြီးနောက်ဘူကဆက်အာဏာရှင်စနစ်ကိုဖျောက်ချဖို့ချုပ်နှိမ်ဖို့တော်လှန်ရေးလုပ်နေတဲ့ပြည်သူလူထုအားလုံးကတော့ကိုယ့်ရဲ့တာဝန်ကိုထမ်းဆောင်ရမယ်လို့ကျွန်တော်ပြောလိုပါတယ်ကျွန်တော်တို့အားလုံးဝိုင်းဝန်းပြီးတော့ဆက်အာဏာရှင်စနစ်ကိုချုပ်နှိမ်ဖို့ကြိုးစားတာဆိုတော့ကိုဒေတာကိုနယ်မြေမှာကိုတက်ဆွမ်းတဲ့ကိုဒေတာကိုကာဝေးဖို့အတွက်ပြည်သူလူထုအားလုံးမှာတာဝန်ရှိတယ်။အားလုံးကကြိုးစားရမယ်လို့ကျွန်တော်ပြောလိုပါတယ်ဟုပြောသည်။ KIA နေဖြင့်၎င်းတို့ထိန်းချုပ်သည့်နယ်မြေများကိုခုခံကာဝေးရန်အတွက်အစဉ်သင့်ရှိပြီးကချင်ပြည်နယ်တွင်တိုက်ခိုက်မှုများရှိလာပါကမိမိဒေတာအကာအကွယ်သည့်နေဖြင့်တိုက်ခိုက်မှုများပြုလုပ်သွားမည်ဟုပုံမူကြီးနော်ဘူကဆိုသည်ဆက်လက်ပြီး၎င်းကကျွန်တော်တို့ KIA ကိုထိန်းချုပ်တဲ့နယ်မြေမှာလည်းတိုက်ပွဲဆိုတာအချိန်မရွေးနေရတကမှဖြစ်နိုင်တာပေါ့ KIA ဘက်ကထိုးစစ်ဆင်တာမလုပ်လဲစစ်ကောင်စီဘက်ကထိုးစစ်ဆင်လိုက်ရင်ကျွန်တော်တို့လည်းခုခံတိုက်ပွဲကမလွဲမရှောင်သာခုခံရမှာဖြစ်ပါတယ်ပြည်သူလူထုအားလုံးက NUG ရဲ့ကြေညာချက်ပေါ်မှာစိတ်ဝင်စားနဲ့နားဆွင့်ဖို့လိုတယ်ကိုမိသားစုကိုတူတွေအတွက်လုံခြုံရေးတွေကလည်းပြင်ဆင်ထားကြဖို့လိုတယ်လို့ကျွန်တော်ပြောလိုပါတယ်ဟုဆိုသည် NUG ကယနေ့မနက်ပိုင်း၌နိုင်ငံတော်အရေးပေါ်အခြေအနေကြေညာချက်ထုတ်ပြန်ပြီးနောက်တွင်ပြည်내နဲ့တိုင်းဒေသ၌လှုံ့ရှားနေသည့် PDF တပ်ဖွဲ့ဝင်များသည်လည်းဒေသ၌တိုက်ပွဲများအရှိန်မြင့်လာမည်ဟုဆိုသည်ချင်းပြည်နယ်ခြေဆိုင်ချင်းကောက်ွယ်တပ်ဖွဲ့ CDF သတင်းနဲ့ပြန်ကြားရေးတာဝန်ခံက၎င်းတို့အနေဖြင့်ချင်းပြည်နယ်နဲ့နယ်မြေထိစပ်နေသည့်တိုင်းဒေသရှိ PDF များနဲ့ပူးပေါင်းဆက်စင်ရေးများလှုံ့ဆော်ရန်ညှိနှိုင်းထားပြီးစစ်ကောင်စီတပ်များကိုအရှိန်မြင့်၍တိုက်ခိုက်သွားမည်ဟုပြောသည်ကယားပြည်နယ်တွင်ရှိ PDF တပ်အလုံးကိုစုဖွဲ့ထားသည့် KNY မျိုးသားများကောက်ွယ်တပ် KNDF ကလည်းကယားပြည်နယ်တပြည်လုံးတွင်တိုက်ပွဲများပုံမှန်ပြင်းထန်လာသည့်အခြေအနေရှိပြီးလူထုအနေဖြင့်ရိတ်ခါများတို့လောင်ထားရန်အတွက်တိုက်တွန်းလိုသည်ဟုပြောဆိုသည်
KNDF ကျွန်တော်တို့ပြည်နယ်မှာ NUG ကပေးတဲ့လက်နက်ခဲယမ်းမိကြောက်ပါတစ်ခုမှမရှိသေးပါဘူး။ကျွန်တော်တို့ကိုခွန်ကိုအားကိုထူကိုထားနဲ့တိုက်နေတာပါ။ကျွန်တော်တို့ကတော့ဘာမှတုံ့ဆုံနေစရာမရှိဘူး။တိုက်မှာပဲ။မကြေညာခင်ကလည်းကျွန်တော်တို့တိုက်နေတာပဲ။ကြေညာပြီးမှတော့ကျွန်တော်တို့ပို့ပြီးတိုက်ဖို့ပဲရှိတယ်ဟုလကောင်းကပြောသည်။စကိုင်းတိုင်းတွင်မှာ PDF တပ်ဖွဲ့ဝင်များသည်လည်း၎င်းတို့၏တပ်